ရှမ်းပြည်နယ်အရှေ့ပိုင်းတာချီလက်ခရိုင်မိုင်းဖြတ်မြို့နယ်မှာနိုဝင်ဘာအကြိမ်မြောက်နှစ်ကြိမ်ရှစ်စုဝင်ကပါဖျားမိထွန်းပွဲတော်ကြီးကိုအောက်တိုဘာလ12ရက်မှ18ရက်နေ့အထိဇေဒန်ရက်ွယ်ပတ်သက်ရက်ွယ်ရှိစိတ်တဒုက္ခကြောင့်တဲ့အတွင်းချောင်းညတိုင်တိုင်စီကတိုက်မြိုက်စွာစီစဉ်ကျင်းပသွားမှာဖြစ်တယ်လို့သိရပါတယ်။အဲ့ဒါလို့ပွဲတော်ကျင်းပနိုင်ဖို့အတွက်ကျူတင်ပြင်ဆင်မှုတွေကိုကြောင်းတဲ့ဆရာတော်ဗဒနာဓမ္မဝန်တ၏ဦးဆောင်မှုတို့နဲ့အတူတန်ဃာတော်များသင်္ဃဟလူမှုကူညီရေးအသင်းဝင်များလူအားဒါနအလူရှင်များကပွဲတော်အောင်မြင်စွာကျင်းပဖို့အတွက်ကြိုတင်ဆောင်ရွက်နေပြီဖြစ်ပါတယ်။ပွဲတော်ကြီးကိုသတင်းကျွတ်လာစန်း10ရက်မှသတင်းကျွတ်လာပြင်းနေ့အထိအောက်တိုဘာလ12ရက်မှ18ရက်နေ့အထိချောင်းညတိုင်တိုင်စီစဉ်ကျင်းပသွားမှာဖြစ်ကြောင်းကြောင်းတိုက်ဆရာတော်ထံကသိရပါတယ်။မိုင်းဖြတ်မြို့နယ်မှာရခိုင်ပြည်များကပွဲတော်ကာလအတွင်းရက်နီးရက်ဝဲမှအများပြည်သူများလာရောက်လည်ပတ်ကြရာဝန်ကဘာအတွင်းနှစ်ကြိမ်ရှစ်စုဖျားရှင်တို့အားဖူးမြော်ကြည်ညိုခြင်းပန့်စီမီရေချမ်းကတ်လူပူဇော်ခြင်းမုတ်ဇေးရမ်းများမှာမြန်မာမုတ်မျိုးစုံများဝယ်ယူစားတောက်ခြင်းတို့ဖြင့်ပွဲတော်ကြီးမှာအထူးစီကားလျက်ရှိပြီးယခုနှစ်တွင်လည်းယခင်နှစ်များကဲ့သို့စီကားတိုက်မြိုက်စွာစီစဉ်ကျင်းပသွားမှာဖြစ်ကြောင်းသိရပါဗါဒီသတင်းကိုမိုက်ဖြတ်မြို့နယ်ပြန်ဆက်ကပေးပို့တာဖြစ်ပါတယ်ရှင်